ဘာသာရေးဆိုတာကထိန်းချုပ်မှုစနစ်တစ်ခုပဲဖြစ်တယ်အဲ့တော့ဒီဘာသာရေးကွဲပြားနေတဲ့ဘာသာရေးထိန်းချုပ်မှုစနစ်တွေအမှာပဲလူမျိုးတွေအဲ ကိုယုံကြည်ရဲ့ဘာသာတစ်ခုကိုပဲတခြားကိုယုံကြည်ရဲ့ဘာသာတွေကိုချမ်းပါလာရတာကောင်းမှုဆိုတဲ့အတွင်းမျိုးအတွေးမှန်မှုတို့စီမှာရှိနေရဲ့အဲ့ဒီအတွက်ဒီလိုမျိုးကွန်ဖလစ်တွေဖြစ်လာရပေါ့နော်ဒါကြောင့်မို့တခြားကိုယ့်ဘာသာတစ်ခုတွေပဲကောင်းနေဆိုတဲ့အတွင်းမျိုးမဟုတ်ပဲねတခြားဘာသာတွေကလည်းအဲချစ်စရာကောင်းတယ်တခြားဘာသာတွေဟာလည်းလိလာပြီးတော့တခြားဘာသာတွေကိုလည်းနားလည်ပြရမယ်တောင်းလို့
Ecco religious class ko tat kwa na ma pha ya shi wa le so lo di ko ma shi ye pha da yi ni ye pha da yi ne pa da de pu tu da yi mya ya shi ye pu da de ka ma naw so ni ne ya lo pha da dai pha da dai ha kwa pya ya shi me pha da dai ye a dik main concept ka pa ma ma le so pita di ya ne yin chain pa ma u ti ye so le ha myo wo ti shi to ya lo no okay conflict တွေဖြစ်ဟိတ်ဆိုလူတွေအကုန်လုံးက religion တာမို့လူမျိုးကြီးနဲ့ပဲအကုန်လုံးကချိတ်ဆက်ကြတဲ့ခါမှာဒီဘာကြောင့် religion ကိုခြေခံပြီး conflict တွေဖြစ်ကြလဲဘာကြောင့် religion ကိုခြေခံပြီးတော့ violence တွေဖြစ်ကြလဲဘာကြောင့် religion ကိုခြေခံပြီးတော့စစ်ပွဲတွေဖြစ်ကြလဲဆိုတာကိုဖြေရှားကြည့်တဲ့ခါမှာနောက်ဆုံးတော့ကျွန်တော်သိရှိခဲ့ရတဲ့အရာတစ်ခုက religion နဲ့မှာ virus တွေရှိနေတယ်ဆိုတဲ့အရာကိုကျွန်တော်သိလေ့လာသိရှိခဲ့တယ်ပေါ့လေနော်ဒါပေမဲ့ကျွန်တော်သိချာပြန်စဉ်းစားကြည့်ပြီးတော့အရာအလုံးအရာအလုံးကဘာဘာသာရေးရှိသမျှအရာအလုံးဒီကိုလုံးဒီကိုလုံးဒီတခြားနေအရာတစ်ခုက love တဲ့မဲ့သူကဘာလို့သူဘာသာရေးဒီကိုလုံးကလက်တခံတာတဲ့မုန်တရားကြီးပုံမှာပဲသူအခြေခံနေတဲ့ကောင်မှာကျွန်တော်တို့ရဲ့ဆန္ဒပြောရဲဘာသာရေးဒီစတဲ့ပြုတ်ပေါ်လာတဲ့ love ဆိုတဲ့အရာကိုပျောက်ကွယ်စေတဲ့အတွက်ကျွန်တော်ဒီ religion သင်နေဟာကိုကျွန်တော်ဒီ religion ခံကျွန်တော်တခြားနေခါမှာကျွန်တော်အဲ့ဒီအလုံးတစ်ခုကိုတော့ကျွန်တော်religion ကိုတခြား religion တွေကိုလေ့လာရတာဘာလို့အရေးကြီးလဲဆိုတော့ဒီဘာသာရေးဆိုတာကလူတွေကိုထိတ်ထုတ်နိုင်တဲ့အရာတစ်ခုဖြစ်တယ်လူတွေရဲ့အတွေးအခေါ်အပြုအမူအပေါ်မှာထိတ်ထုတ်ထားတဲ့အရာတွေဖြစ်တယ်ပြီးတော့မှစစ်ပွဲတွေဖြစ်ကြတယ်ဘယ်လိုခိုင်ဖြစ်ကြတယ်ဆိုတဲ့နေရာမှာလည်းဘာသာရေးရတယ်ပြီးမှထိတ်ထုတ်မှုတွေအများကြီးပေါ့ပတ်သက်နေရဆိုတာမျိုးကိုသိရတယ်အဲဒါကြောင့်ဒီဟာကဘုသူတအနေနဲ့ပဲဖြစ်ဖြစ်အရာကိုသိထားတဲ့အကြောင်းအရာတစ်ခုဖြစ်တယ်တခြားဘာသာတွေကိုလေ့လာတဲ့အချိန်မှာလည်းဒါအရင်ကတည်တဲ့နဲ့ဘုဒ္ဓတာကိုဖြစ်လေလို့ channel နောက်ပြောမှာဒီရဲ့ religion class ကိုလေ့လာမာတိလာပြောပါရရှိတယ်လဲဆိုတော့ဒီဘာသာရဲ့အကောင်ကမတူဘူး꿰ရတယ်ဆိုပေမဲ့လည်းအတိတ်အဖြစ်အကြောင်းအရာတွေအခြေခံအဖြစ်မှာတော့အကောင်ကတူညီနေတယ်ဆိုတာမျိုးသိရတယ်အကောင်ကအချစ်ခွလို့ချင်းငိမ့်ချချင်းစားရတဲ့အပေါ်မှာတော့ပြောမှာအခြေခံထားရဆိုတာကိုသိရတယ်ဘာသာရေးအကြောင်းလေ့လာရရင်ကောင်းပါတယ်ကျွန်တော်တို့ရှိနေတဲ့ဘာသာတစ်ခုလေရပါတော့မလုံလောက်ကိုတည်နေတဲ့တစ်ခုလေရမလုံလောက်ဆိုရအောင်ဟိုပြောချင်တာပါဘုဟိုတခြားနယ်ပယ်ကိုလည်းတွားကြည့်ပြီးမှတခြားဘာသာရေးရဖို့လိုမျိုးရှိတယ်ဘယ်လိုလုပ်ရလဲဆိုရအောင်ကိုတည်မှာပဲပေါ့နော်ဒီဘာသာရေးနဲ့ဆက်နေတဲ့ဒီဖြစ်ပေါ်တဲ့ဒီအတိပ္ပခါတွေပေါ့နော်အဲ့ဒီပုံမှန်တကယ်လို့နားလည်နိုင်လို့ဟောယူကြည့်ရဲအဲအကြောင်းလို့လည်းဒီဘာသာရေးပေါ့လေလာရခြင်းဖြစ်တော့เนาะဆိုတော့ဒီတိတ်ခါနေရောက်ရတဲ့ဒီပါရေးတင်းနန်းလို့တန်းနေရောက်ရတဲ့ဟာတော့ဒီမတူညီတဲ့ပါရေးအများကြီးရှိနေစရာပေါ့เนาะအများကြီးရှိနေပြီးသူတို့ကဟိုဒီပါရေးကိုချက်တော့လဲပုံစံလေးကိုကြားကြတယ်ဒါပေမဲ့သူကလည်းတခုနဲ့တခုကိုကြားလေးစားမရှိနေတာဒီပခါလည်းဖြစ်စရာအကြောင်းရှိဆိုတော့ဟိုရောက်ရတာကျွန်တော်တို့ဘာသာရေးအကြောင်းသုံးလသင်တဲ့နောက်ပေါ့နော်ကျွန်တော်သိလိုက်ရတဲ့ကူကဘာသာရေးဖြစ်ပေါ်လာဖို့ရဲ့သူရဲ့လောက်ဆောင်နိုင်ဆိုရင်သူရဲ့ဆန္ဒပေါ့လူတွေကိုခေါ်ဆောင်နိုင်သွားတဲ့ပုံစံပေါ့နော်ပြီးတော့ဒီဘာသာရေးကပဲဖြစ်ပျက်ခဲ့တဲ့ကြောင်းနေခဲ့တာတွေကဘာယူကြောင်းနေခဲ့တာအများရှိသလိုဒီဘာသာရေးကပဲကဘာယူဆွေးရောဘာသာတွေလည်းအများရှိတော့ပေါ့နော်အဲဒါကြောင့်ဘာသာကူရဲ့ပါဝါဆိုတော့ဘယ်လောက်ထိအားကောင်းလဲဆိုတာကိုကျွန်တော်နားလည်ပါပါတယ်ဒီ religion ဘာသာသင်ယူလိုက်ခြင်းအပြင်ဘာတွေရလိုက်လဲဆိုတော့ဘာသာသင်ရတဲ့ရဲ့ကိုယ်ကိုယ်မှုကိုပို့ပြီးတော့နားလဲတာလဲပြီးတော့ဘာသာသင်ရတဲ့ဟာမိသားနဲ့ငင်းချမ်းရေးကိုလူချင်းတဲ့ဘာသာ
ဒီရတဲ့ဖြစ်တယ်ကိုယ်ကိုယ်မှုပုံစံမတူကြပြီးမဲ့သူတို့ရဲ့တာဂက်နောက်ဆုံးတာဂက်ကတော့သူကြရဲဆိုတာကိုသိလိုက်ရတယ်ပြီးတော့ဒီဘာသာတရားဟာဘဟုတုတ္တနိနေပဲမဟုတ်ပဲငါတို့လူသားတွေအတွက်အရေးကြီးတဲ့ဘာသာရဲ့တစ်ခုလို့လဲကျွန်တော်သိရှိထားရပါတယ်ဒီဘာသာရဲ့အတင်းရောချင်အပြင်ငါတို့တယောက်နဲ့တယောက်ပို့ပြီးတော့ဘာသာရဲ့တစ်ခုနဲ့တစ်ခုပို့ပြီးတော့ လီစာပြီးတော့တယောက်နဲ့တယောက်ချင်းနေနိုင်ရင်ဘာသာရဲ့တစ်ခုနဲ့တစ်ခုကြားမှာပရိပခတွေဒုက္ခတွေဖြစ်တော့မှာမဟုတ်ဘူးလို့ကျွန်တော်ဒီသင်္ခါရကိုသင်ယူရင်းနဲ့သိရှိထားပါတယ်ကျေးဇူးတင်ပါတယ်